အားလို့ဒီနေ့သခင်ရှုနာမ၌နှုတ်ခွန်းဆက်ပါတယ်ကျေးဇူးတော်ကြောင့်ဒီနေ့ညမှာကျွန်တော်တို့အတူတူကပြန်လည်ဆုံတွေ့ပြီးတော့အသက်ရှင်တဲ့ဘုရားသခင်ရဲ့နှုတ်ပတ်တော်ကိုအတူတူကဆင်ခြင်ရအောင်ကျွန်တော်ဒီဘက်ထဲမှာဆင်ခြင်ထားတဲ့အတွင်းထဲမှာခံစားရတဲ့ဝိညာဉ်ရေးရနဲ့ဆိုင်တဲ့အရာလေးတစ်ခုရှိပါတယ်အဲ့ဒါကဘာလဲဆိုတော့ကျွန်တော်တို့ရှောလမုန်ရဲ့ကနားပြင်ကိုကြည့်တဲ့အခါမှာယာခိန်နဲ့ဘောဇာဆိုတဲ့တိုင်တိုင်ရှိအဲ့ဒေါက်တိုင်ပေါ့နော်တမန်ကျဆံမှာအဲ့ဒါကိုဖတ်မိတဲ့အခါမှာဒီဗိမ္မာန်တော်ဟာဒီတိုင်ကနော်ဒီကနားပြင်ရဲ့တိုင်ကဒီတိုင်တိုင်ကထမ်းထားသလိုမျိုးပေါ့ကျွန်တော်တို့အသက်တာထဲမှာဖခင်သားသမီးတယောက်အသက်တာမှာမိသားစုတစုမှာအသင်းတော်တစ်ခုမှာဒီဖီလာလို့ခေါ်တဲ့တိုင်ကအရေးကြီးတယ်အဲ့ဒီနေ့မှာကျွန်တော်က4 pillar ပေါ့အသက်တာထဲမှာတိုင်၄တိုင်ဖခင်ကသူ့သားသမီးတယောက်ကိုခရစ်ယာန်အသက်တာထဲမှာတိုင်၄တိုင်စိုက်ထားစီခြင်းပဲအဲ့အဲ့ဒီတိုင်၄တိုင်ကကျွန်တော်တို့အသက်တာ basicခရစ်ယာန်သက်တာရဲ့ foundation ဖြစ်တယ်ဆိုတာလေးရနော်ဒါကြောင့်နံပါတ်1ကဘာလဲဆိုတော့နံပါတ်1တိုင်ကကျွန်တော်ဘာတိုင်စိုက်ဖို့လိုလဲဆိုတော့ကျွန်တော်မိသားစုမှာ knowledge of the truth သမာတရားကိုသိကျွမ်းခြင်းဆိုတဲ့တိုင်နှုတ်ကပတ်တော်ကိုသိကျွမ်းခြင်းဆိုတဲ့တိုင်ဆိုင်ရဘာကြောင့်လဲဆိုတော့ဒီနေ့ခေတ်မှာကျွန်တော်နှုတ်ကပတ်တော်ကိုတိကျွမ်းခြင်းအားနေတဲ့အခါမှာဘယ်ဆရာပဲဟောအာမင်ထူးတယ်အမားပြောရင်လည်းကျွန်တော်တို့အမားကိုခေါ်ရနော်ဒီနေ့မှာကျွန်တော်မြင်လာအဲ့တော့ဟလာယေရှုနဲ့ခရစ်တော်မတူဘူးဆိုရင်လည်းသဘောကျတာပဲအပြီးတဲ့အခါမှာဟလာကျန်စားရမှာမပါတဲ့ဟာတွေဟောရင်လည်းပဲအာမင်ထူးနေတာကျွန်တော်တော်တော်များတွေ့ရဒီလိုပြောလို့ကျွန်တော်ကလူတွေကိုကန့်တတ်တာတော့မဟုတ်ဘူးဗျကျွန်တော်တမာတရားကိုမသိတဲ့အခါမှာကျွန်တော်အလိန်ခံရတယ်တမာတရားကိုကျွန်တော်မသိတဲ့အခါမှာကျွန်တော်တို့လက်စားခံရအဲ့တော့အဲ့ဒီလိုအလိန်ခံရတဲ့လက်စားခံရတဲ့အခါမှာကျွန်တော်ဝိညာဉ်ကြီးကကျွန်တော်မိသားစုအသက်တာတွေကဒီမှန်တဲ့ဩဝါဒမှန်တဲ့တမာတရားကိုကျွန်တော်မခံယူတိုင်းဒီ knowledge of the truth လို့ခေါ်တဲ့မှန်တဲ့တမာတရားကိုကျွန်တော်မသိဘူးကျွန်တော်မိသားစုပြိုကွဲသွားမှာကျွန်တော်အသက်တာတွေပြိုသွားမှာเนาะဒါကြောင့်ဒီနေ့ကျွန်တော်တို့နှုတ်ကပတ်တော်ကိုသိကျွမ်းဖို့လိုတယ်ဒါကြောင့်တောက်တန်ခန်းကြီးနဲ့ငွေ6ကဘာပြောလဲဆိုတော့ဒီနှုတ်ကပတ်တော်ဟာပညာဖြစ်တယ်နှုတ်ကပတ်တော်ဟာဉာဏ်ဖြစ်တယ်ဉာဏ်ပညာပေါ့ဒါကြောင့်ချက်ဆက်များများဖတ်ဖို့လိုတယ်နှုတ်ကပတ်တော်နိုင်ပွင့်လျော်ဖို့လိုတယ်နှုတ်ကပတ်တော်ထဲမှာလေ့ကျက်ဖို့လိုတယ်အဲ့လိုဘုရားစကားနဲ့နှုတ်ပတ်တော်မှာမွေလျနှုတ်ပတ်တော်မှာလေ့ကျက်တဲ့သူရဲ့တရားရဲ့အသက်တာကနော်ကျွန်တော်တို့တရားချင်းစီရဲ့ဘဝအသက်တာကမလွဲနိုင်တော့ဘူးဘယ်သူပဲလာဟောကဘာကျော်တရားဟောဆရာပဲလာဟောဟောကျွန်တော်ကနှုတ်ပတ်တော်နဲ့အိုင်းချပြီးတော့မှယုံတဲ့အခါမှာကျွန်တော်တက်တာမင်္ဂလာဖြစ်တယ်ကောင်းကြီးဖြစ်တယ်နော်ဒါကြောင့်မို့ဒီနေ့ကိုယ့်ရဲ့ဘဝအသက်တာထဲမှာကိုယ့်ရဲ့အိမ်သူအိမ်သားကုမိသားစုအယောက်တိုင်းဒီတမာတယောက်တကယ်တိလားအပေါ်ရင်တိရလားနဲ့နဲ့နဲ့အတွင်းကြကြဖတ်ထားလိလာတာသလားဒီချက်ကိုလည်းကျွန်တော်တို့စင်ကျင်မှုလို့ပြောရောယောဟန်ခရစ်ရှုအငယ်30နှစ်မှာအခင်ရှုပြောတယ်ဘာပြောလဲဆိုတော့တင်တို့ဒီတဲ့ထိုးဟလာတင်တို့ဒီလဲဟလာနှုတ်ကပတ်တော်တိတဲ့အတွက်ကြောင့် Then you know the true will set you freeတနုဒီလက်တမတရားကိုတိကျသဖြင့်ထိုတရားအသင်ကိုလွတ်စေ။ဒါဆိုဒီနေ့ခေတ်မှာဒီနေ့ကာလမှာကျွန်တော်မိသားစုမှာကျွန်တော်အသက်တာထဲမှာကျွန်တော်ချီနှောင်တဲ့အရာတွေအများကြီးရှိတယ်ဗျ။စာဝတ်နေရာချီနှောင်တယ်။မနက်ဖြန်ဆိုတဲ့ပူပန်စရာအရေးတွေကချီနှောင်တယ်။အနာဂတ်တော့စဉ်းစားလိုက်ရင်မရေမရမတင်မချတဲ့အရာတွေကချီနှောင်တယ်ဗျ။အဲ့မိသားစုမှာသားသမီးတွေရှိတဲ့မိခင်ဖခင်တွေဆိုပိုပြီးစဉ်းစားလိုက်တိုင်းမှာပိုပြီးပူပန်မှာပေါ့ပိုဝင်ကြီးမှာပေါ့ဝင်လေးမှာပေါ့ဒါပေမဲ့ဒီနေ့ကျွန်တော်အပ်ပေးခြင်း ਨੇ တမာတရားကိုသိရင်တဲ့အဲ့ဒီဝင်အလုံးစုံကလွတ်မယ်တ
တမတရားကိုတည်တဲ့ခါမှာမွေ့စေဝါတမချင်းကလွတ်မြောက်တမတရားကိုတည်တဲ့ခါမှာဒီလောကရဲ့အခြေတွေကလွတ်မြောက်နော်ဒါကြောင့်ဒီနေ့ကျွန်တော်တမတရားကိုချင်းစီရဲ့မိသားစုမှာနံပါတ်1ဖီလာကပါလဲဆိုတော့တမတရားကိုတည်ချင်းဆိုတဲ့နှုတ်ကပတ်တော်ကိုတည်ကျွမ်းခြင်းဆိုတဲ့နှုတ်ကပတ်တော်နိုင်မွေ့လျောခြင်းဆိုတဲ့အဲ့ဒီတိုင်ကိုမိသားစုရဲ့စိုက်ထားပါမတားသမီးတွေတကယ်ပဲနှုတ်ကပတ်တော်နဲ့မွေ့
be no kubato re ma ti de cha cha pyo mwe ye bi si win ni de atat da shi ya na da le ti cha chuno ro atat da re ma sin za no da cha mu ni ni chuno pyo chin ne chuno chama di chuno ro site tha me number 1 tai di no kubato nai mwe lyo chin so re pillar of ala o true glue kho re tamari ya ne patra tai dai chuno re ma site tha bu du The man that I know to a ballet or a pillar of faith. Young Jijin. But then I saw General Young Jijin of Bureau Kama. He beckoned you set them up. He had to give a theater to the Aluma di Locama, Young Jijin and Chatan. Abraham had two at Udiota Isago, Young Jijin and Hippusor. Jonas Singer at three at Darling San. I just saw Nota. Jinet Deja. Yipuzo balu piore kama. Kaleo tau mo kodora, mori tau mo kodora. Mori tau mo toa in a lama. Tu say tema, balu pshib. Snaji no? Say tema, balu chie kwem na di kaleidwa. Kame, tu jongji jene puzo lilo chanzama. Matente. Beto rinne, jongji jene machine piyata ki ye, say ne matui. A chamugar, a piano can turn over chinga do to a coro shoot of Mudgulaga. Coro with Sado to a two period of Mudgulaga. Not having in the general. Rocka boa at the Dalam of Chetan Kama. Jungi Jin and Chetama. Piatki Mazami. Generally, where she didn't generate the national general test one engine. General Long Nigerian for my achievement of you in it. Piatki and no quarter of my achievement of general. Young Jin at Chapane, I thought I got lured now. The Jardi Nate generally allowed him a young Jin she would lure. Quite a jam, I would know young Jin she would lure. Generally, a manapa of me out of the young Jin, eh? John Chapamudu. Generally, a sourly dread. Generally, a laga dread. Generally, Motogasi would dread. Young Jin she would lure. I could a poor widow, Allah. General Pobi young Jima. Portal. Chono pyo ma le. Tine tine chono le ku a chono e training center ma lu 50 shi. Tine tine di lu 50 thame sa bu. Sin sa lai pu ban sia ba be. Chono zi ma da bat ko san tong yi ko. A lo sin sa lai de kha ma a ma na phan mu lo lou ma le. A la khu chono da bat yi lai be sia pe sia da bat da 1600 phi ni di. A la o da bou so yin 3600Sinalai, Pubanzia Ibe. No, a papa condemned on retail, does he say, General Caritella? I met you no need and go on the Arababe. Need a yak and post on the Ababe. Young Jin and Nirai, two moon in Ababe. Tajao, the Nate General, a chocolate and a whoop young lady. Below by so are a chinny machine, Bazi. The other candy, General Chamadio Chinzi Dango. Young Jin, eh? The other can have a little bit. ဟုတ်ဆောင်မင်းဆိုတော့ကျွန်တော်ပြောခြင်းနောက်တစ်ခါမလို့ကိုယ့်ရဲ့အိမ်မှာပီလာအော့ဖ်ဖိတ်လို့ခေါ်တဲ့ယုံကြည်ခြင်းတိုင်ကိုစိုက်ပါနောက်တစ်ချက်ကအလားကျွန်တော်တို့အသက်တာထဲမှာပီလာအော့ဖ်အိုဘီဒီယန့်စ်နာခံခြင်းလို့ခေါ်တဲ့တိုင်ဖခင်ကနှုတ်ဘတော်ပေါ်မှာစစ်စစ်ဖခင်ပြောတဲ့စကားပေါ်မှာအကျွမ်းမဲ့ရာနှုန်းပြည့်ကိုယ့်ရဲ့အသက်တာထဲမှာနာခံတဲ့အသက်တာ ແລະຕະຄາດຽມມາຈົນຫນູສາດີຍາໄຈຊິມາໄຈມາເລົ່າຊິຫນູຈົນຫນູສາດີຍາດີລໍກາຍາປູຕັດມາແຕ່ປູຊ້ວແລ້ວແນ່ອະທຸຍດານະໄຊນໍປູພີ້ລໍດູວ່າປູຕະບໍຈາແລະມາດີນີ້ຈົນຫນູພະຍາທະຄິນຫນົກບັດດໍປໍມາເດນາຄັນມານາດຽມຫນູຄວ້ຍອິນດູອິນດາດີອ່າລົງງານົກບັດດໍກູຕະເກນາຄັນແນ່ດູດີຜິດມານົກບັດດໍກູຕະເກນາຄັນຈິນແນ່ຈົນຫນູຊောက်ແລ້ວອະຕັດຊຸນນາ
every single day. เนี่ยแต่ไปมันนึกปัดดอกนาคันพี่รอแอทเทชเนี่ยดูดิพี่อ่ะจนมาอ่ะซะเนาะธรรมะตรงนี้พี่แล้วโอบีเดียนซ์แล้วสมมุติฉะกะรอพี่ลาออฟจอยวันเหมี่ยวชิงจောက်ไดหมดซาลันตรงจะคนในอัญญะเล่มาเปอร์ทาวราพญาไนเปอร์มุจินชิรอเดดุบิเล่ไส้นะลงอลุเปี้ยซงแล้วคนไปมั้ย ဒီကကျွန်တော်အပေးခြင်းနဲ့အဓိကကျွန်တော်အပေးခြင်းနဲ့အိမ်တော်မှာတည်းဒီခြင်းဆိုတဲ့တိုင်ရှိရနံပါတ်1ယုတ်ခြင်းဆိုတဲ့တိုင်ရှိရနံပါတ်2နာခံခြင်းဆိုတဲ့တိုင်ရှိရနံပါတ်3ဝမ်းမြောက်ခြင်းဟလာကြွားရဲဆိုတဲ့တိုင်ရှိတဲ့ခါမှာဒီနေ့ကျွန်တော်ကျွန်မတတ်တာဒီမရရင်တော့ဘာကြောင့်လောကရန်တရားတိုက်နေလေရရတိုက်နေဒီလေတွေကိုကျွန်တော်တားလို့မရယောက်ခဆင်းရဲတွေမလာလို့ကျွန်တော်တားလို့မရဒီဝ
Chen chen ken yeti nai ne. Aswanda gore no kubar to kuchin ro pide. Na ne yaw di ne. Rokai achini di nai nye ye di. Sao ne ye di. Ani mi pshin ni ma be. Lidi tai ni ma be. Nami eri de ma. Pya tari. Chen chen ken yeti nai mu. Ain no mi da su di. No? Ain no mi da su di. Chen chen ken yeti nai mu sura ga. ကျွန်တော်ပြောစမ်းတိုင်းလေးတိုင်းမရှိရင်ဘဝမျိုးဒါကြောင့်ဒုက္ခဆင်းရဲအချင်းမှုတွေမရှိလို့မျိုးအဲ့နာချင်မှုတွေအလားတမ်းမရအနေကောင်းအနေနေမယ်ဒါပေမဲ့အဲ့ဒီအချိန်မှာဖះပြီးတော့ဝမ်းမြောက်ခြင်းနဲ့ကျွန်တော်တို့သက်ရှင်နော်ဒါကြောင့်ဒီနေ့အချင်းလောကရဲ့အချင်းတွေကိုကျွန်တော်တို့ကြည့်ပြီးတော့မှလောကရဲ့အချင်းတွေပေါ်တော့လိုက်ပြီးတော့မှကျွန်တော်တို့ကျွန်တော်တို့ဝမ်းမြောက်ခြင်းကဒီအပူဒီ
ဒီနေ့ဒီလောကထဲမှာဖြတ်တဲ့အသက်ရှင်မှာလို့ကျွန်တော်နှုတ်ဘတ်တော်အဖြစ်နိုင်ငံဝင်ကခေါ်တာပြပါလေလို့เนาะအယောက်တိုင်းဘုရားသခင်တာဝန်ကိုညီပေးပါစေเนาะ